정신이 바래. 아이. Hello? Bro, 띠 예, bro. 말로 뭐, 로우스 브로 아이네 오아로 원래 레이아리 피카라니 좋아. 오빠 탄탄. 팬팬 어때? 아이 진짜. 유만이 되네 니 말이 되네 루가라. 루가. 후체 님 에이 되우라 발로 만 대로 비교해. 这边六奶奶家里边了，那不管奶奶表你的路，那边在这边闹。好了，嘿嘿，boy，然后边用在这了，那不叫闹，在这过。那不，哎，毛不理，这边干哪个？啊，边用我在这了，我来那边打扫来着嘛，喏。咋写了嘞？住进楼了，隔壁也进楼。不不，比如进屋来说，奶奶代表帮忙洗澡。哦，哎吧吧，嗯，白下来咖不？啡呢？不，白下来。老师要员工吗？啊来，毛里咋地也白下来？咋地啊？明天的了不？对呀不？明天来当大家的呀。嗯。我们爱对了。啊，我啊，得一路人，你妈耶，得一路人，哎，妈说奶奶没路，得一，哎哇，太得烂了，烂路了哦，把爱妈说。的。我，不咯，没有话就就查讲你啊，都没来比咯，叫呢，我来叫呢，哥啊，对不咯，没在乎话都没有的，哎妈太麻烦。哦，不就讲吗？没有吧，我讲你别的没有，这差这差多这个来比着，还有没有叫呢？嗯，哎，对，怎么样？我爸爸妈妈都老吧，对不啦？叫我们哎妈说了不啦？哦，俺老牛，那都个哎妈说的哪太里慢啊？人话，没有言论的啰嗦比着，没有风色前路吧？没有风色前路，对了，啊，风那么的比着呀。没有，没有，叫得叫啊，得不如不？叫他嘞？What the fuck？还是叫他呗嘛嘞？叫他呗嘛？叫啥的没？嗯，哈喽，哥的要得哈喽，定，叫啥的哥的要得定呀呗嘛啦？啊，哥北京的，没？大妹的查工，嗯，的查路的地嘛熟嘞？哎，咱们我不拉那票他呗嘛喽？我来背了，上哪来没分来没背了吧？啊！这个不用就得再得个一下白路，马就龙，白是马奶龙，奶后头嗯，在吧。哪里没变呢？白马龙要不啦？不必啦。没有，上哪来没分来没背了嘞，不嘞？嗯，啊，地包机呢？都这表呢？哦，那白马龙龙呢？对吧？谁敢讲？What? Bro, what are you talking about, man? 谁看啥讲呢？不得不着瓜，对不啦？啊，面前我的在说，咋办呢？没个咋办呢？不露脸，都爸妈都没表的，没个咋办呢？在家里边啊，我啊面前的我，谁看啥讲呢？不得不着露掉啊面前多的，说啥嘞？有表表讲呢？我对了，OK。哎啦，啊面前的说啥？我对了，罢了，对了，对呗。你接呢？嗯，你接呢是吧？你没接了我。哦，娘娘跟哎妈说的慢慢的哇，对了，depression 噜噜，psycho 噜噜哇，psycho 噜噜，够嘛骗的哇，对了。
မြင်တွေကဘလောက်အထိကျင်းသွားလဲဆိုရင်ကွာအဲဒီအမြင်တွေတိုင်းမှာကွာဒီနေရာတွေတိုင်းမှာပဲဖြစ်ဖြစ်ကိုယ့်ရဲ့အမြင်တွေတိုင်းမှာပဲဖြစ်ဖြစ်ကွာမင်းကကိုယ်ကောင်မလေးလို့ပဲမြင်နေBravo, bravo. Wait a minute. Who are you? I'm a little bit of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 不知道吗？不忘不到了，不忘不到了，我说，姐嘛，帮帮我楼上那家大哥，我们那边他妈也差嘞，差嘞，过楼上去还漏着。弟我嘛，他把我，我嘛，等你现在把人高飞到到那边来嘞，过里头就是啊里来嘞，地摊还没等你逛地摊还没多少年吧，出去出去一路怎么差了没修，怎么下来没修啊？အခုအချိန်ကိုဘယ်လိုတိုင်းတာလဲဆိုတော့ကွာဒီလားအဲကို့အနေနဲ့တိုင်းတာတာအခုပေါ့အဲမင်းကိုချစ်ဖို့ကြတော့ကွာအချိန်တွေကမြန်နေတယ်လို့ပဲဒီလားနာနီမင်းတော့မင်းတော့ပြန်ချစ်ဖို့ကြအချိန်ကကြာတယ်လို့အဲ့လိုတိုင်းတာတာကို့အနေနဲ့လေအဲ့လိုမင်းတော့နာမည်ဘယ်လိုခေါ်လဲညီမဘယ်ရလဲညီမယူရအောင်ညီမနာမည်အားလောလောဆယ်အားရောအဲညီမကောင်မစတန်တန်ရအောင်ဟာဟာဒီရမြင်းချံပေါ့မြင်းချံသူမြင်းချံဟုတ်တယ်ဟောဘယ်နဲ့အခုဇာတိရဘယ်ရလဲဥဇာတိရတောင်ကြီးရမဖြစ်နိုင်လားတောင်ကြီးရဟောပါဘိုးဟာလေးတိလားမယားဆုံးလာလေဘူးရဲ့နောက်တယောက်ဘယ်လိုလဲမသိအဲ့တော့ကတောင်ကြီးမဟုတ်ပါဘူးအဇာတိယချမ်းမြေနယ်မြောက်ပိုင်းအင်းတောင်တကုံမြို့နယ်ဟုတ်ကဲ့ပါโอเคပါစောစောအိမ်ဟိုတရားဝန်တာတော့လေစောစောအိမ်ဟိုလုံးတန်မြန်တွင်းနေနည်းနည်းကြာလာကိုစိတ်ပူတယ်အလားတွေပြက်ပြောဖောင်းတာမြောက်ရဲနေရတာဘူကလေပါးလေးကဖောင်းတာနော်ပါးလေးကဖောင်းတာကိစ္စမရှိဘူးမြက်တွင်းလေးတွေကခြိုက်သွားရင်နော်ကြည့်ရတာအစိမ့်မပြေဘူးအဲဘူးဆောင်လေဘူးဆောင်ကမှဘူးဆောင်အဲအိုမီတီဘူးတွေကြည့်ပြီးတော့တည့်ရမလားဟမ်ဆန်းဆန်းတာအဲမရရှိနေအေးပြက်တာအဲရမို့ဒီမှာဖတ်နေရကဘာကြီးဘလောက်ပဲကြီးတယ်ပြောပြောတည်လားဒီကဘာကြီးဘလောက်ပဲကြီးတယ်ပြောပြောကွာအဲကိုချစ်တဲ့မင်းရဲ့ပါလေးကိုတော့မမိပါဘူးဝါရာကို့အတွက်သူများတွေအတွက်တော့မသိဘူးကို့အတွက်ကကြတော့တကယ်ဝါရာကိုပဲကြိုက်ဝါဝါဝါဖောင်းဖောင်းပြည့်ပြည့်လေးတွေကြိုက်တယ်ဟာဥပမာမင်းအဲ့လိုမျိုးမင်းရဲ့ပါမမို့လေးတွေဆိုရင်ပို့ပြီးတော့ချစ်တာအာဘူတော့ကြည့်အောင်ကြည့်ချင်လာပြီကြွေပြလိုက်ကွာရှုပ်လို့ကြည့်လိုက်ကြည့်ကြည့်လိုက်ကြည့်နာမည်ဘယ်လိုခေါ်လဲအဲ့တော့ဘူပြောမင်းတော့ဘူဘာရောမင်းညာ Stop it get some help နင်းနဲ့လိုင်းမဲ့နာမည်ကိုကို့ဟိုအားထဲမှာတွင်းတွင်းနဲ့ကိုတွေးမထွက်လို့အဲ့တော့နင်းနဲ့နေပါအော်ကို့ကိုယူရအောင်ကို့ကိုပေးမလို့ယူရအောင်ကိုစဉ်းစားတာအာယူဝေအောင်တငယ်ချင်းနေရမင်းကိုဘယ်လိုခေါ်လဲအယူတငယ်မလားမလားအယူကိုခေါ်ယူတငယ်ချင်းနေရယူအယူလို့ပဲခေါ်ကျန်တဲ့လူတွေရောတခြားနာမည်ခေါ်တဲ့လူရှိလားအိမ်နာမည်တို့ပါတော့ကွာဟာအိမ်နာမည်ကအငယ်အငယ်လို့ခေါ်အင်းငယ်ရင်းနေအယူလို့ပေါ့ကိုကတော့တခါတည်းဒေါ်တက်ပြီးတော့ဒေါ်ယူဝေအောင်လို့ပဲခေါ်လိုက်တော့
ပါလို့တော့ယူရအောင်လေစက်မကြီးသေးဘူးလေအဲ့လောက်ဆိုရလေနောက်ပါနော်အဖိုးကလည်းအဖွားကိုအဲ့လိုမျိုးဒေါ်တက်ခေါ်တာပဲအဖေကလည်းအမေနာမည်ဒေါ်တက်ခေါ်တယ်တကယ်မိုက်တယ်ရိုးဖိတ်ကလာနေအရင်မိုက်တယ်တကယ်ဘိုးဘီရီဒီဝဲသွားနနတိတ်ပြီးတော့အမမပြေတော့အဲ့ဒါကိုကြိုက်ကြတကယ်တကယ်တကယ်ဘူးတရားဝန်တာပါလေကိုဝန်တာပါလေနော်တွေ့ရတာချစ်ပါလေအားပေးနေပါမယ်တွေ့ရချစ်ပါလေကြိုက်ပါလေညနောကတက်တာပါလေအကုန်လုံးချစ်ပါလေ I am the one the way your son don't need အမေဘီဆိုတော့အဲ့ရောနော်啊啊拜拜拜拜啊你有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 不 Facebook 告你就打开了不能不打开不必要不必要叫你说吧你不用打开看一下我给我打哎路米亚不不露露他的好的哎叫我的 Blue Mom 哎把龙马的沙子怎么进去哎呀အားကဲ့လိုက်အလိုက်မယ်အခုဒီညအက်ဒီတာအခုအက်ဒီတာကိုပြောလိုက်မှာကွာဒီလားဒီညကိုဘလားလေးလုပ်ပေးပါဒီပါရောပြတ်သေးအင်းဒီသူ့ရဲ့သူ့ရဲ့သူ့ရဲ့ဟိုဟာလေးကိုလို့ဘလားလုပ်ပေးပါလို့အဲဆိုရင်စိတ်နှောက်ချက်မပြစ်တော့ဘူး तू စိတ်နှောက်ချက်ဖြစ်မှာအရန်ကြောက်တယ်ကွာလို့โอเคโอเคไปส่งไปไล่เนาะตะคาเนี่ยโฟนเนมเบอร์ไปไงกว่าตะคาเนี่ยบลาลงอ่ะมันเนเน่จี้ๆเล่ลงคายแล้วโฟนน่ะโฟนน่ะบัดตอบไปแล้วพี่ส่งกาดาเลยบาบงเนี่ยลูกตะมาบงเนี่ยดอยูเหยองเนี่ยบงเนี่ยเว้ยป่ะหอบไปดอยูเหยองเนี่ยบงเนี่ยป่ะโอเคโอเคบรูบาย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 เจซุติเนเนาะไฮไฮโอเจซุสมาเลยโอเคบาซอซอเอ้ยอ๋อเอปิปิจิ